လာနဲ့နှစ်ပတ်မနေ့ကပြောခဲ့သလိုပဲနေ့တိုင်းမှာကဒီတိုင်ပွဲအတွက်ကိုပဲစူးစမ်းပြီးတော့ပြင်ဆင်ခဲ့တာဖြစ်တယ်။အခုဆိုရင်လည်းဒီမနေ့ကလည်း transform ကိုချပြနိုင်ခဲ့တယ်။ဒီထက်ပိုပြီးတော့လည်းစူးစမ်းသွားမယ်။တိုင်ပွဲမှာလည်း fan တွေတဲ့ကိုအားပေးရစို့နဲ့အောင်စူးစမ်းတော့ပါ။ဒီကဘယ် granny အနေနဲ့ကတဲ့ကိုအများရန်ပြီးပွဲတိုင်းမဆိုးပေါ့နော်။ Yan Sporting ကြီးရဲ့ Yan Sporting ဖြစ်တယ်။ဒီနေရာမှာမှားတယ်ပါ냐ဆိုရင်သူတို့ကိုယ်တိုင်ကိုထောက်ပြပြီးတယ်။အဲ့ဒါအတွက်တဲ့ဒီကဒီလိုဖန်မျိုးတွေရတာကိုရန်ဝန်တာပြပါရဲ့လို့အဲ့ဒီအနေနဲ့16နှစ်မှာ The Miss Grand မြန်မာ Crown ကိုရခဲ့တယ်အခု18ပြည့်တော့ပေါ့နော်ဒီအချိန်ဒီမှာ Miss Grand International Crown ကိုမြန်မာနိုင်ငံဒီအသက်အရွယ်ကနေပြီးတော့ဘယ်လိုချိန်ချောက်နိုင်မလဲဘယ်လို fight နိုင်မလဲဆိုတာမျိုးတွေပြချင်တာဖြစ်တဲ့အတွက်မြန်မာနိုင်ငံတွေအကုန်လုံးတွေကတိပေးပါတယ်မြန်မာနိုင်ငံငယ်ရွယ်ပြီးထက်မြက်မှုကိုတကယ်ပြပေးတော့ပါမယ် We are grand the one and only ပါပဲready ဖြစ်နေတာဖြစ်တဲ့အတွက်တော့ပျော်ရွှင်မိရယ်ပေါ့နော် excited လည်းဖြစ်တယ်လို့ပျော်ရွှင်မိရယ်အဲကို့အတွက်ကိုပြင်ဆင်သွားတဲ့ဒီကိုလာနဲ့နှစ်ပတ်လုံးမှာဆရာထူးတို့တသက်တို့တကယ်ကိုအရင်စူးစမ်းပြီးပြင်ဆင်သွားတာဖြစ်တဲ့အတွက်ဘာအောင်မှစိတ်ထဲမှာထောက်နေတာမျိုးတွေအကြောင်းနေတာမျိုးတွေမရှိဘဲနဲ့အရင်ပျော်နေပါတယ်ဟုတ်ကဲ့တသက်ရောဒီ crown ရပြီးကြရပါပေါ့နော်ဒီကိုလာနဲ့နှစ်ပတ်မနေ့ကပြောခဲ့သလိုပဲနေ့တိုင်းမှာကဒီတိုင်ပွဲအတွက်ကိုပဲစူးစမ်းပြီးတော့ပြင်ဆင်ခဲ့တာဖြစ်တယ်အခုဆိုရင်လည်းဒီမနီယာစလဲ transform ကိုချပြနိုင်ခဲ့တယ်ဒီထက်ပိုပြီးတော့လည်းစူးစမ်းသွားမယ်ပြိုင်ပွဲမှာလည်း fan တွေတဲ့ကိုအားပေးရစို့နဲ့အောင်အရင်စူးစမ်းတော့ပါဒီဘက်အတွက်ဒီနှစ်မှာနိုင်ငံတိုင်းရဲ့တဲ့အတွက်ပြိုင်ပတ်ကောင်းပါပဲဘာလို့လဲဆိုတော့ဒီနှစ်မှာအကုန်လုံးကမမတွေအကုန်လုံးလည်းရမ်းလာတယ်နိုင်ငံတိုင်းအကုန်လုံးက prepare အပြည့်နဲ့လာကြတယ် fully package နဲ့လာကြတာကြီးပဲဆိုတော့လေတဲ့ဘက်ကလည်းရော့နေတာတခုမှမရှိတော့မမတို့အကုန်လုံးနဲ့တူတူပျော်ပျော်ကြီးပေါ့နော် Mr. International Jersey ကိုစတင်ဖို့အဆင်ပြေပါမယ်ကြာမှာကတော့ October 3ရက်နေ့မှာစမယ် Final က25ဆိုတော့ Crown ရတာမရတာပုံမှန်မူတည်ပြီးတော့လေဒီကျွန်တော်ထက်ကြာချင်းကသတ်မှတ်သေးတာဆိုတော့လေပြိုင်ပွဲကာလကတော့တလပဲပေါ့ဟုတ်အရန်ပျော်ပါတယ်ဒါဆိုအရန်ကြီးအလောက်မျောမှန်မထားဘူးဘာလို့လဲဆိုတော့တဲရိုဒီမြန်မာနိုင်ငံမှာလည်းရည်ကြီးတဲ့ဟာတွေကဖြစ်နေတယ်အဲအဲ့ကိစ္စကြောင့်ပေါ့နော်တော်တော်များများအားရတယ်ပြီးတော့အလုံးရှုံနေနိုင်တာတွေမလာနိုင်တာတွေများတယ်တဲ့ကို Messenger မှာဆိုအများကြီးလာပြောကြရဖြစ်တဲ့အတွက်တဲ့ရရဲဘာမှမဖြစ်ဘူးတဲအနေနဲ့အဆင်ပြေရယ်ဒါပေမဲ့ဒီနေ့မှာတော်တော်တွေ့လိုက်ရတဲ့အချိန်မှာအကုန်လုံးပိုစတာတွေရောပန်းစည်းတွေရောနဲ့လက်ဆောင်တွေအများကြီးနဲ့လာကြတာတွေ့ရတဲ့တော်တော်တကယ်အားဖြစ်မိပါတယ်တဲ့ Public Granny အနေနဲ့ကတဲ့ကိုအများရန်ဒီပွဲတိုင်းမဆိုးပေါ့နော် Yan Sporting ကြီးရဲ့ Yan Sporting ဖြစ်တယ်ဒီနေရာမှာမှားတယ်ပါ냐ဆိုရင်သူတို့ကိုယ်တိုင်ကိုထောက်ပြပြီးရယ်အဲ့ဒါအတွက်တဲ့ဒီကဒီလိုဖန်မျိုးတွေရတာကိုရန်ဝန်တာပြပါတယ်လို့ပြတော့မနေ့ကဆိုရင်လည်းတဲ့မူကတော်တော်များများပြောကြရဲစင်ပေါ်မှာကော်ဖီအန်ယော့နေရယ်ဝမ်းနေနေရလားဘာဖြစ်နေရလဲ ready မဖြစ်တာလားလို့ပြောကြရဲတကယ်တော့တဲ့အိမ်မူကဘာလို့ဖြစ်သွားတာလဲဆိုတော့မနေ့ဖြန်ကဒီနိုင်ငံကနေထွက်ခွာရတော့မယ်ငါတော့ပြန်ရတော့မယ်ဆိုရယ်စိတ်ပေါ့နော်ပြပြောရဲစကလုံးတွေထဲမှာလည်းပါပါရယ်တဲ့အနေနဲ့ပြတော့ဒီရေကြီးရေရှမ်းဖြစ်နေတဲ့နေရာတွေကြောင့်တဲ့စကလုံးတွေအများကြီးလည်းမပြောချင်တော့ဘူးဆိုပြီးတော့တောင်မှတဲ့ပြောခဲ့ပါသေးတယ်အဲ့ဒါကြီးပြောတဲ့အချိန်မှာတဲ့ရုပ်အလိုပေါ့နော်ဘယ်လိုပြောရမလဲဆက်ဖြစ်တဲ့ vibe မျိုးဝင်လာပြီးတော့မျက်နှာမဲလိုက်အဲ့လိုမျိုးဖြစ်သွားလိုက်အာနယ်သွားလိုက်ဖြစ်သွားရယ်အဲ့ဒါပုံမှန်လေးတော်တော်များပြောပြကြရယ်အဲ့အတွက်အဲ့ဒီ confusion အပြင်းနဲ့ပြန်ထွက်လာတာပေါ့တဲ့အနေနဲ့16နှစ်မှာ The Miss Grand မြန်မာ Crown ကိုရခဲ့ရယ်အခု18ပြည့်တော့ပေါ့နော်ဒီအချိန်ဒီမှာ Miss Grand International Crown ကိုမြန်မာနိုင်ငံဒီအသက်အရွယ်ကနေပြီးတော့ဘယ်လိုချိန်ချောက်နိုင်မလဲဘယ်လို fight နိုင်မလဲဆိုတာမျိုးတွေပြချင်တာဖြစ်တဲ့အတွက်မြန်မာနိုင်ငံလူတွေအကုန်လုံးတွေကတိပေးပါတယ်မြန်မာနိုင်ငံငယ်ရွယ်ပြီးထက်မြက်မှုကိုတကယ်ပြပေးတော့ပါမယ်လို့အဲ့တော့ We are grand the one and only ပါပဲ